We media ပပောက်ရှာရှာပြည်သူများအားလုံးမင်္ဂလာပါရှင်ပြည်သူတွေပပောက်ရှာရှာမိထားတဲ့မိကုန်တွေအကုန်လုံးဖြည်းဖြည်းနဲ့ပပောက်ရှာရှာတွေပဲဖြည်ပါမယ်စိတ်ကြိုးကြစီနော်ဘယ်တော့ရောက်ကြယူမလဲဆိုရရတဲ့အချိန်ယူပါမယ်ဘယ်နှယောက်ယူမလဲဆိုရရတော့ယူပါမယ်သိနော်လားอ๋อดิปะป๊อกชะชามาတော့အလကားပဲပြောပြမလဲတွင်းနေတဲ့သူတွေအများကြီးပဲဆိုတော့လေဘယ်တယောက်ဆိုတာပြောလိုက်လို့ရှင်ဟိုတယောက်နာမည်ထုတ်လိုက်တဲ့ခါကျတော့နောက်တစ်ယောက်ကစိတ်မကောင်းဖြစ်သွားမှာပေါ့မဖြစ်ဘူးလေမလမ်းမီတော့ဒါလေအော်ဒေဘူရာမှာဟိုတလုံးရရင် private dating ကနေ public ချပြထားရလေကွယ်ယူရတယ်လက်ခံမှာပေါ့လက်ခံမှာပေါ့မလေးကျမ private dating လုပ်တာကျွမ်းတယ်အဲကြောင့်ဒီတယောက်တည်းဖြစ်နေတာဟုတ်ကောတစ်ခါလေးကြာရင်စားပုတ်တယ်တစ်ခါလေးကြာရင်အေးပုတ်တယ်အဲ့လိုပဲစိတ်ကမမှန် split ဖြစ်နေတာနူရယ်ဖတ်တယ်လို့ပြောချင်ရုံတသက်ကလေးပါဘာပြီးကြော်ရဲဆူယုံလေးပေါ့မရောမနေနိုင်ဘူးအခုတော့မှမေးခွန်းစားရင်ရည်ချင်နေပြီကိုပြင်းနဲ့ကိုတွဲပြတွဲလိုက်ရင်မရည်ရအောင်မနေနိုင်တော့တာအဲ့ဒါလေရှော့ရှိရဲ့ရှင်ကျမတယောက်တည်းနာမည်ပြောလိုက်လို့ရှင်နာမည်ပါမတော်တဲ့ကိုကိုရေမမောင်နေတာလည်းနေကျမစိတ်ဆိုးရင်ဘယ်နဲ့လုံးမလဲအကုန်လုံးကြိုက်တယ်အကုန်လုံးအားပေးတယ် Phyu Phyu Kyaw type မကြိုက်ဘူး Whole dark and handsome sexy ဖြစ်တဲ့ယောက်ျားကိုကြိုက်တယ်တခါမှဘသူ့ကိုမှအမှန်တိုင်းမဖြေဘူးတဲ့အဖြေတစ်ခုကို We Media ရဲ့ပေါ့ပေါ့ရှာရှာအစီအစဉ်မှာဖြေပေးမယ်နော်အဲ့ exclusive ပေးတာ Phyu Phyu ရဲ့အနုပညာအလုပ်လုပ်တဲ့အချိန်မဟုတ်ဘဲနဲ့တကယ်ကိုပိုင်ဘဝအစ်စ်အမှန် personal relationship အစ်စ်တွေထဲမှာဖြူဖြူတကားမှအလိုမဖြစ်ဘူးဘူးပြီးတော့အဲ့လိုမေးတဲ့အကောင့်လေးတွေကိုဖြူဖြူကလိုက်ကြည့်ကြည့်မိတယ်ပေါ့နော်ဒါအဲ့အကောင့်ပိုင်ရှင်လေးတွေ 80% က LGBT လေးတွေပဲဖြစ်နေရဲဆိုတာဖြူဖြူသွားတွေ့ရတယ်အဲ့တော့ဖြူဖြူကိုအံ့ဩစေတဲ့အချက်တစ်ခုဖြစ်တယ်ဖြူဖြူကိုချစ်လို့မေးတာမဟုတ်ဘူးဖြူဖြူကိုစိုးရိမ်လို့မေးတာမဟုတ်ဘူးဖြူဖြူကိုစိတ်ပူလို့မေးတာမဟုတ်ဘူး gender shaming လုပ်ချင်လို့မေးတာအဲ့မေးခွန်းကLGBT shaming လုပ်ချင်လို့မေးတာ gay shaming လုပ်ချင်လို့မေးတာ LGBT shaming gay shaming gender shaming လုပ်ဖို့ဆိုလို့ရှိရင်ဖြစ်တည်မှုမတူတဲ့သူတွေကပိုလောက်တက်ကြတယ်လေမိမအစ်စ်တွေယောက်ျားအစ်စ်တွေကလုံမှာပေါ့နှိမ်ချမှာပေါ့ချိုးနှိမ်ဆက်ဆံမှာပေါ့ဟုတ်ဘူးလားဒါပေမဲ့အခုကြီးလိုက်တဲ့ခါကျတော့အကုန်လုံးတော်တော်များများပေါ့အကုန်လုံးကိုဆိုလိုတာမဟုတ်ဘူး 80% ကျော်ကျော်ကLGBT community တွေကပဲဖြစ်နေကြတယ်ဆိုတော့ဖြစ်ပြောအဲ့မှာအံ့ဩစိတ်မကောင်းဖြစ်သွားတယ်ဆိုးလဲဆိုးရင်သွားတယ်ပေါ့နော်ဘာလို့ကိုဖြစ်တည်မှုကိုကိုတံပိုးမထားကြတာလဲကိုဖြစ်တည်မှုကိုဘာလို့မလေးစားကြတာလဲကိုဖြစ်တည်မှုကိုလှောင်ပြောင်တဲ့ဇကားတွေကိုဘာလို့ကိုအတိုင်းဝိုင်းလေးမှာကိုကိုရိုင်းမှာဒါကိုလုပ်နေကြတာလဲလို့အဲ့ဆိုဖြူဖြူတို့ဒီ society community ကြီးကတကယ်တမ်းကျတော့ဟို LGBT တွေကိုအလောက်ကြီးပုံဝင်လန်းလန်းကြီးအရန်ကြီးလက်ခံစိတ်ထဲနှလုံးထဲကလက်ခံနေဆိုရဲအနေထားကိုမရောက်သေးဘူးလေကိုဖြစ်တည်မှုကိုကိုကိုရိုင်းအားမှလှောင်ပြောင်နေတယ်ဆိုလို့ရှိရင်တလောကလုံးကလည်းလှောင်ပြောင်မှာပဲဆိုတော့ဒီထက်ပိုပြီးတော့ကိုကိုကိုယုံကြည်မှုရှိရှိနဲ့ဟိုတံပိုးထားလိုက်ကြစမ်းပါနောက်တစ်ခါကျတော့ဟုတ်ပြီဒါကတော့ဒီ 80% တော့မောင်လေးတွေညီမလေးတွေအတွက်မောင်ညီမလေးတွေအတွက်ပြောတာပေါ့နော်အကုန်လုံးကိုခြုံပြီးပြောရလို့ရှိရင်ဒီကမက်မျိုးကိုပေးကြတယ်မေးကြတယ်ပရိသတ်တွေထဲမှာကဒါ LGBT တွေမကအောင်လေချို့လဲတခြားသောဟိုဖြစ်တည်မှုဟာသူတွေလဲပါမယ်ဆိုရဲခါကြတော့အဲတခုလဲဖြစ်ပြီးက seriously ပြောပြချင်တာလေးတခုကဘာရှိလဲဆိုတော့ဘဝဆိုတာလေထင်ထားသလိုမယိုးစင်ဘူးရှုပ်ထွေးတယ်ပွေလီတယ်နည်းနည်းတယ်တိမ်မွေ့တယ်နုညံ့တယ်အဲ့လိုပဲဘဝမှာကြုံတွေ့ရတဲ့ချက်ချင်းမြတ်တာ relationship ပုံစံလေးဆိုတာလဲခက်ခဲတယ်ရှုပ်ထွေးတယ်နည်းနည်းတယ်ကိုဘဝမှာအဲ့လိုအဖြစ်အပျက်မျိုးတွေကြုံလာတဲ့ခါကြလို့ရှိရင်ချက်ချင်းမြတ်တာရဲ့ဉာဏ်ပညာရဲ့နဲ့ရှင်ပြီးတော့ရွေးချယ်ကြုံလာနိုင်ပါစေလို့ဖြူဖြူဆုတောင်းပေးပါတယ်။ရိုက်ချင်ပါတယ်အခုတော့မှတခါရဲ music video တွေတရုပ်ဆောင်ပြီးတဲ့တကာလာမှာအရန်ကိုလွတ်မှုတွေတက်နေပြီ။ဖြူဖြူသား super hero တွေတော့ဖြစ်ချင်ပါဘူး Phyu Phyu ပဲဖြစ်ချင်တယ်။ Oh Tom and Jerry အခုထိကြည့်သေးတာရန်ကြိုက်တာ Tom နေရာနေမှာ။မကြောက်မှာဆိုလို့ပေါ့စိတ်ကောင်းထားရတယ်စိတ်ထားကောင်းတာကိုပြောတာမဟုတ်ဘူးเนาะစိတ်ကောင်းထားရတယ် negative တွေအနှုတ်လက္ခဏာတွေအကုသိုလ်တွေအမင်္ဂလာတွေအမနာပပြောတာတွေသူများကိုမနာလိုတာတွေလောင်ပြောင်တယောပုတ်ခတ်တိုက်ခိုက်ဝေဖန်ကျင်တာတွေအဲ့ဒါတွေကိုရှောင်ရတယ်အဲ့လိုဆိုလို့ရှိရင်အာနုပြိုလှပစမ်းမရွှင်လန်းခံကြော်ပန်းဖြစ်လာလိမ့်မယ်အာ
ဒီဖြူဖြူလုံးမှာကြတော့ကိုဝင်နေတဲ့ဝက်စားနဲ့တင်းငင်းလာရရင်ကျက်လာတာနဲ့ဘာမဆိုင်ဘူး ဘာလို့ပဲဒီမှာတင်းငင်းနေဖြစ်စေရင်းကျက်တည်ဖြစ်စေအလုံးလုံးမယ်ဆိုလို့ရှိရင်ပတ်ပန်းစီလို့ကိုလိုပါမှာပဲအဲ့ဒီစမမလေးဆိုတော့အဲ့ဒီနှစ်ခုကိုကွဲပြားစွာအတိပူအတွက်လိုအပ်တယ်ကိုဗစ်ကာလလေးအိမ်ထဲမှာနေကြရဲမလားအဲ့ခါကျတော့တခါရဲအဲ့လိုသားတွေမွေးထားသလိုဖြစ်တော့တာပေါ့နော်ဘယ်တော့မှမွေးကြမှာရဲ့ခါကျတော့အမအုံနောက်သုံးတယ်ခေါင်းနဲ့စဉ်စဉ်ဆုံးဖြတ်ပြီးတော့ ကိုအနီးနာကိုကိုတကယ်မြတ်တာရှိတော့တကယ်ညံကောင်းတော့သူတွေရဲ့အကြံဉာဏ်နဲ့ချက်ချင်းမြတ်တာနဲ့စောင့်ရှောက်မှုကိုရပြီးသွားတဲ့အချိန်ကြလို့ရှင်အဲ့ဒီလေကားတွေကိုတက်နင်းသွားတာအရန်အရသာရှိတယ်အဲ့ဒီတစ်ခုစဉ်းစီတိုင်းကမရဲ့ဖနှောက်အောင်ကိုရောက်သွားတယ်ဆိုတော့အပေါ်ရောက်တဲ့ခါကျရင်အရန်ကိုကိုကျင်းနူးပီတီခွန်စီတီဖြစ်ရတာဆိုတော့အမအဲ့လိုမျိုးပဲရင်ဆိုင်နေအမရဲ့အနုပညာမာနာကိုထ
the caption. ဘာပဲဖြစ်ဘေးမှာရှိနေပြီသူဟုတ်တယ်အမကအမရဲ့အလုပ်ဖို့ကင်ဘက်တွေအမကိုယုံကြည်စွာနဲ့လက်တွဲစားတဲ့သူတွေရဲ့ဘေးမှာသူတို့အမကိုယုံကြည်စွာလက်တွဲသူရဲ့အမအများအဆုံးထိရက်တည်ရယ်ဖက်ဆနယ်ကစားခီးစင်ဆိုလို့ရှင်ပြင်သစ်တူလေးတွေတူမလေးတွေအရန်တရီရနေပြီမမညိုလို့လည်းအရန်နွားနေပြီဆိုတော့သွားကြတယ်ဖေဖေရောမမီရောလည်းသူတို့ကြီးလေးတွေနဲ့တွေ့ပေးစီကြတယ်ဆိုတော့ဟာပြင်သစ်သွားကြတယ် นะพี่รอแฟนนี่เนี่ยคีย์ทรัมเลยส่วนบีชตั๋วจนเนี่ยกาอจีเดมาเลยอะรู้สนุกงาพี่รอกูแฟนนี่เนี่ยกูตะชินนี่สู้กีตาร์ดีพี่รอเอาตะนั้นลงเอาตั๋วจนเนี่ยบีชมาซ่อจนเนี่ยนี่เอาสนุกอะติสกาเปล่าเสียไม่รู้เนาะพี่ๆอ่ะยังสกาไม่อ่ะดุขะเว้ยอ่ะมาชาเลนจ์ชัพเลนเมย์ยุ้ยไล่ไปมั้ยกว่าซ้ายบาล่ะไม่รู้ไม่ย่าเหมือนมาเนาะไม่ติดเลยอะไรเฉยมาอ๋อเยี้ยจิอ่ะชิพพะอ่ะอธิกะเว้ยบดุผิดๆโหไ
ไม่ก็เลยลืมลงไม่เอาจะเป็นเชื่อถ้าลงไม่เอาอินจิลาลาลือเลยเวลุไม่เอาอยากจะเลยไม่พิจารณ์มิงกลิพี่อะไรแบบนี้เหรอฮะเดี๋ยวจะตั้งนานอากงใจแต่ไม่ใจลูกสูงก็จะพูดมาไม่ชิวอากงใจลูกสูงอะไรแบบลอลอเซอร์ตัวอินทราเอียนชิลูใจถ้าเราไม่รู้การที่จะเนี่ยอารมณ์ไม่ได้หรอกแต่ไม่เข้าในปอลาร์พี่ติดแต่สูงจังเลย ชีวิตอะไรแบบคุณมาไม่รู้จังอารมณ์ตาบ่ว่ามาตะขาเราเราคุยยามเมื่อสุรุษย์นั่งยองสลงด้วยอัตเตอร์พิจารณาดูไปแล้วจังนี่มาเลยมามาสุดดูดามสาวโอ้ลูร่างก็โก้ชอร์เร่ไปเทสนาปอดอ่ะเราจะยิ่งสูงในสูงในตะขาไม่ยาวชอร์เร่ไปเทมาเลยอ่ะสุรุษย์ไม่พิจารณาว่าเราอยู่ชูกันสุรุษย์ปอนอ่ะสุรุษย์ชีวิตเราอยู่ชูกันเนี่ยมันเก่าสุดที่มีอะไรอะไรก็ไม่สุรุษย์อ่ะไอ้เจ้าหน้าเบี้ยแต่ลงทะเบียนเรียนที่อยู่สุรุษย์ก็เ
อย่างเช่นแต่ตาฟิวพี่ๆอ่านในจักรเลยเช่นแต่ตาเลยอย่างเช่นแต่ตาเลยลุยอ่ะเช่นแต่นู้นเบลล์ลุ้นเชียร์อยากจะเนี่ยไม่มาจ้าแต่หน้าตัวมีอยู่เป็นเหมือนจ้าเลยอารมณ์ทั้งมีลุ้นเชียร์ท้องง่ายอ่ะง่ายอ่ะนั่นเสียชีวิตกูเป็นเหมือนจ้าเลยแต่แกรู้ว่าว่ามาเช่นสุราท้องง่ายอ่ะง่ายอ่ะนั่นเสียชีวิตไปสิ่งละมั่งหูไอ้นักขุนช้ามาไม่ยังอีสิเลยท้องลี่อ่ะกูจะกูที่ไปสิ่งละไอ้ลูกไปท้องง่ายอ่ะจอมา
ကျွန်တော်ကချစ်တဲ့လွန်အားကြီးရဲ့အတွက်ကြောင့်လေချစ်တာမှာမှဖန်နေကိုဆိုလို့ရှင်လေအမအရင်ချစ်တယ်မမရဲ့ပာဆနယ်ရယ်လေးရှင်းရှစ်မှာမဟုတ်ဘူးချစ်သူကြီးစားရယ်လေးရှင်းရှစ်မိသားစုရယ်လေးရှင်းရှစ်တွေမှာမဟုတ်ဘူးတို့ဖွဲ့ကိုင်ပတ်တိမှာမဟုတ်ဘူးဖန်နေကိုအရင်ချစ်တဲ့အတွက်ကြောင့်တစ်ခါတလေကြားလို့ရှင်သူတို့ကိုချစ်လို့ဖြူဖြူမသွားလိုက်တဲ့ခရီးတွေရှိတယ်ဖြူဖြူမဆိ
တွေလှုပ်ဖူးတယ်နောက်တစ်ခါဖြူဖြူလှုပ်ဖို့ကံဘက်တွေကိုဖြူဖြူအရန်ချက်တယ်လှုပ်ဖို့ကံဘက်တွေတွေဖြူဖြူရက်တည်တယ်
Lupa kain betul yo, ayam cili le. Lupa kain betul itu ayam cili le. Jadi tuar beri ramu si budi le. Ayam ni ni le, main mas sobiro. Ni yang ayam cili sobiro, jadi tuar beri si budi le. Alau tu cipta tu. Tapi si Brahma nang dah mian. We media ya, papa susah kan? Maaf papa susah mikun ni, mungkin jaya perhati alon jisuk nyai cemai. Alon sini lagi melu le cemai. Papa susah mikun ni, papa susah apa ni? Cipilai bayar sih, sim suji no.